channel ကို like subscribe လေးလုပ်ဖို့မမေ့ပါနဲ့နော်အားလုံးပဲမင်္ဂလာပါဗျ။နေလာဗီဒီယိုမိုဘိုင်းအပလီကေးရှင်းမှာကြိုဆိုပါရစေ။ဒီနေ့တော်အတွက်နေလာရဲ့မင်္ဂလာခါပေးစီစဉ်မှာဖြစ်ပါရစေ။ခေါင်းသားများအားလုံးစိတ်ချမ်းသာရင်ကိုယ်ကြီးချမ်းသာရင်လည်းရှိကြပါစေ။ဒီနေ့တော်ကိုလည်းမင်္ဂလာတရားအောင်နဲ့ညီချင်းချမ်းလေးတိုင်းနိုင်ပါစေလို့ဆုမကောင်းတောင်းပါရစေ။ဒီနေ့မှာခေါင်းသားများအားလုံးအတွက်မင်္ဂလာခါပေးတဲ့ကိစ္စမျိုးတွေ၊ဆောင်းရှောင်းကိစ္စတွေ၊အကျိုးပေးမဲ့အဝယ်စား၃ဆောင်းအရောင်တွေ၊လက်ကီနံပါတ်တွေ၊အညာအစိုးတွေပြပြောင်းစီမဲ့ရေဒီယိုအစီအစဉ်တွေစသဖြင့်အကြောင်းအရာစုံစုံလင်လင်ကိုပြောပေးကြတာဖြစ်တဲ့ဒီနေ့အမြမာတက်ခဲ1383ကိုတစားမိုးလာတဲ့12ရက်တနင်္လာနေ့ဖြစ်တဲ့ခရီးနဲ့2022ခုနှစ်နိုဝင်ဘာလ15ရက်နေ့လည်းဖြစ်ပါတယ်။ဒီနေ့မနက် 9:48 မိနစ်ကအောင်တက်ပါတယ်။မနက် 6:36 ကနေတွက်ပြီးတော့ညနေ 9:34 မှာနေဝင်တယ်။လက်နေရက်ကအနောက်ရက်ဖြစ်ပြီးတော့နေ့နေရက်ကအရှေ့ရက်ဖြစ်တယ်။ခီးရီသွားမယ်ဆိုတော့အနောက်တောင်ရက်ကိုရှောင်ပြီးသွားပါ။စန်ဒီယာရက်ကမြောက်ရက်ပဲဖြစ်ပါတယ်။လက်သမားမြေခံရတော့ခွေးမြေခံပြီးပျက်စီးဆုံးဆုံးမှုတွေကိုပေးတာဖြစ်တဲ့အတွက်လက်သမားမြေခံနဲ့နေရက်ဒီမှာပြင်အောင်လေးတွေတဲလေးတွေဆိုင်ကန်းလန်းကန်းဆောက်တာတွေမြေချင်းတူးဆောက်တာမျိုးတွေဆောင်ရွက်လို့မကောင်းသေးဘူး။တီထိမြေခံရအင်္ဂါမြေခံပြီးရောအပြောက်ကိုပေးတာဖြစ်တဲ့အတွက်အင်္ဂါမြေခံတဲ့နေ့ရက်ဒီမှာလဲခိုင်ခန့်တဲ့ရေရှည်တည်တဲ့နဲ့အိုးဝင်တက်တာအဆောက်တွေဆောက်လို့တော့တိုင်ထူတာပနဲ့ရိုက်တာမျိုးတွေရှောင်တင်ပါတယ်ဒီနေ့ကတိတိရတော့လာစန်းတိတိ12လုံးဘတ်တော်တိတိကြောင်းနေရဲ့နေ့ရက်ဖြစ်တယ်ဒီနေ့မှာမင်္ဂလာကိစ္စတော်တော်များများအလုံးစုံဆောင်ရွက်လို့ကောင်းတဲ့အနေထားတွေ့ရတယ်လက်ထက်ထိမှားတာတွေရှေ့ဆက်တာတွေမင်္ဂလာစကားပြောတာတွေကြီးကျယ်တဲ့မင်္ဂလာခန်းနာတွေဆင်ကျင်းပတာမျိုးတွေအထူးပဲဆောင်ရွက်လို့ကောင်းတယ်အဲဒီလိုနေ့မျိုးမှာတတိထားစရာရှိစေအချက်ကပါလဲဆိုတော့ဟိုဒိတ်ဆန်တွေမွေးမြူထားကြတဲ့လူတွေဒါမှမဟုတ်ကိုယ့်ရဲ့ချစ်လို့မွေးရတဲ့ခွေးလေးတွေကြောင်လေးတွေစုံမားတာမျိုးတွေဖြစ်တတ်တယ်။ကျမရင်းညံ့ပြီးတော့လက်ဆံတွေတည်တာမျိုးတွေဖြစ်တတ်တဲ့အတွက်ဒါလေးတွေသတိထားဖို့လိုပါတယ်။အခုသတိထားမှာမိမိလောက်ကန်ဆောင်ရွက်တဲ့များကိစ္စတွေမှာကောင်းသောအလုပ်တွေလုပ်နေကြတဲ့သူတွေဆိုသတိထားပါ။ကောင်းတာလုပ်လေအဖြတ်ဝင်လေပဲ။ဆိုးတာလုပ်လေအားပေးလေဆိုတဲ့အနေထားမျိုးတွေ့ရတယ်။ဒါကြောင့်ခုနကသားမီးတွေအားလုံးကောင်းတာလုပ်ပြီဆိုလို့ကတော့အတားအဆီးတွေတော်တော်များများကြုံရတတ်တဲ့နေ့ရက်ဆိုတာတော့မိမထားသင့်ဘူး။ကျက်တည်မင်္ဂလာရှိတဲ့နေ့ရက်ဒါကြောင့်တမာစီဝါချတဲ့အလုပ်တွေပဲလုပ်ပါသူစီရိုက်အလုပ်တွေပဲလုပ်ပါဒူးစီရိုက်အလုပ်တွေရှောင်ပါမင်္ဂလာရှိတဲ့တီထိဖြစ်တာကြောင့်ဖရားပင့်ဆောင်တာဖရားနေကစားတင်တာမျိုးတွေဖရားကားချက်တွေစတင်ချိတ်ဆွဲပူဇော်တာမျိုးတွေကောင်းပါတယ်မိမိပြောစရာတောင်းဆိုစရာတွေကိုအစိုးရတန်းတောင်းဆိုတာအထက်လူကြီးအလုပ်ရှင်တွေမိဘတွေစီတောင်းဆိုတာမျိုးတွေအထူးပဲကောင်းပါတယ်ရင်ကားနဲ့ပတ်သက်တဲ့အလုပ်တွေဆက်ရံရံငှားရံတဲ့အလုပ်တွေအထူးပဲဆောင်ရွက်လို့ကောင်းပါတယ်မိမိလုပ်ချင်တာတွေကိုအားထည့်ပြီးလုပ်ဆောင်သွားနိုင်ပါလိမ့်မယ်လက်ရှိအလုပ်တွေထပ်ချက်တာဆန်ခွဲဖွင့်တာမျိုးတွေကောင်းတယ်ဒီနေ့ကစကားပြောဆိုဆင်ခြင်လိုက်ပါစကားနဲ့ပတ်သက်ပြီးစကားကြုံတာမျိုးတွေဒုက္ခရောက်တဲ့စကားကိုတော်ယုံမဲ့ပြောထိမ့်ပြောတဲ့နေရပါအချမ်းမာရင်လည်းပတ်သက်တဲ့ကိစ္စတွေမှာတော့အနှဲငယ်ချူချာတတ်တယ်ဗျအချမ်းမာရင်ချူချာလာပြီဆိုရင်အပေါ့ပါနဲ့လိုအပ်တဲ့စေထိုးစေတောက်တာမျိုးတွေတေချာလုပ်ဖို့လိုတယ်ဒီလိုနေရာဒီမှာအခက်အခဲတွေရှိတယ်ဆိုရင်တော့အဲ့ဒီအခက်အခဲတွေကိုကြော်လွှားဖို့အင်အားတွေရလာတတ်တယ်ကြော်လွှားဖို့ကုညီမဲ့သူတွေပေါ်လာတတ်တယ်လှုပ်လှက်စအလုပ်တော်တော်များများလည်းအပိသက်ဆုံးသက်နိုင်ပါလိမ့်မယ်အလုပ်အသစ်တွေစတင်ပြုလုပ်မယ်ဆိုရင်တော့ဒီနေ့မှာတိတ်မကောင်းသေးဘူးမိမိနားမလည်တဲ့အလုပ်တွေဖြစ်နေတဲ့မဆသေးတာကောင်းပါတယ်ရန်ပဋိပက္ခတွေအရင်ဘယ်လိုပဲကြုံခဲ့ကြုံခဲ့ဒီနေ့မှာအရင်ဆိုင်ဖြစ်ရှင်းလို့အောင်မြင်တော့တဲ့လုပ်ငန်းဝင်မှာပျက်စီးနေတဲ့ပစ္စည်းတွေကိုအစားထိုးနေတာမျိုးလဲလှယ်နေတာမျိုးရှိတယ်ဆိုတော့ဒီနေ့မှာလဲလှယ်ဆောင်ရတာပိုကောင်းပါတယ်စာရေးတာမျိုးကြပြားရေးတာမျိုးတခြင်းဆက်တာမျိုးပကြီးဆွဲတာမျိုးပပုထုတာမျိုးစသဖြင့်အနုပညာခန်းစားချက်နဲ့ပတ်သက်တဲ့အလုပ်မျိုးတွေဆောင်ရွက်လို့ကောင်းပါတယ်ဒီနေ့ညနေ3နာရီခွဲကနေညနေ5နာရီအတွင်းကအကျိုးကိစ္စရှိတယ်ဆိုတော့အဲ့ဒီအချိန်မှာဖြည့်ရှင်းလို့အလွန်ပဲကောင်းပါတယ်မိမိရပိုင်ခွင့်တွေပြန်လဲတောင်းဆိုတာမျိုးတွေအဲ့ဒီအချိန်မှာတောင်းဆိုလို့ကောင်းပါတယ်ရှောင်တင်တာတွေကတော့အယောင်းဝယ်ကိစ္စတွေမှာရောင်းမဝယ်မတွေဖြစ်တတ်တယ်လူလင်ခံရတတ်တယ်အိမ်တော်ရင်းကိစ္စတွေမှာအိမ်တော်ဘက်နဲ့ကတော့ကဆဖြစ်လွယ်တယ်ကျမအိမ်နဲ့ပတ်သက်ပြီးစေမီတူနဲ့ကုရာကနဲ့ယောဂပူကြီးလာတတ်တယ်ဓာတ်တွေတတိထားဖို့လိုပါတယ်ဒီနေ့မွေးရင်သွင်းငယ်ကယာစားဘွားမိန်ဆန်းတူရာစီဘွားဖြစ်တယ်အဲ့တော့ဒီနေ့မွေးရင်သွင်းငယ်ဒီအနေနဲ့အားသာချက်တစ်ခုပါရရှိလဲအထုပ်တပြည့်ဘွားမှာစီဝိုင်းနယ်ပယ်ကိုပိုင်စီဝိုင်းနယ်ပယ်မှာထိတ်ဆုံးရောက်အောင်မြင်တတ်တယ်။စီဝိုင်းနယ်ပတ်သက်ပြီးအားအစရာကောင်းတဲ့ရလဒ်တွေတွေ့ရတတ်တယ်။လူအများရဲ့အားကိုးယုံကြည်ခန့်အပ်လွှဲပြောင်းခြင်းခံရတတ်တဲ့လူတွေလို့လည်းကျွန်တော်တို့ပြောလို့ရတယ်။ဒီကုအလို့တစ်ခုလုံးကိုရော့ဆိုပြီးတော့လွှဲအပ်သွားတာဒီလောက်ကိုတော့မင်းမဲလှုပ်လိုက်တော့ဆိုပြီးတော့ဘလူးမလာလှဲ့မကြည့်တော့မှကိုတာဝန်အပြည့်ပေးသွားတာအလောက်တိကိုယုံကြည်မှုခံရတတ်တဲ့လူတွေဖြစ်တယ်။ပေါင်းသက်ဆက်ဆိုင်နယ်ပယ်တိတ်ကောင်းတဲ့ပေါင်းတက်တင်းတက်တဲ့လူတွေအဖြစ်လည်းကျွန်တော်တို့တွေ့ရတယ်။ဒါအပြင်ငွေကြီးနဲ့နီးတဲ့ဇာတာပါငွေရှာလွယ်ကူတယ်ငွေကြီးပြတ်သွားရဆိုတာမရှိဘူးအကြောင်းမျိုးကြောင့်ငွေကြီးအတုံးဆွဲများွားလို့ကုန်သွားရင်အမြန်ဆုံးပြောင်းဝင်လာတတ်တယ်ငွေကြီးနဲ့နီးတဲ့ဇာတာဖြစ်တဲ့
mấy cái nó chỉ rồi mấy cái nó khóa rồi sao thế phải nếu tụi mình chỉ cái gì đó rồi mà mình chắc cái mồm mình nấu mồm tao mồm tham mồm mồm anh ấy bê mồm rồi ra xịt để khóa ra ra xịt này phía này đào cho nó tươi ra đấy thì nãy đó nhà này mà con này giàu cả làm hoang như này nãy con này đâu ra xịt cả này nãy xịt này sau giờ này nhà phía này trên cả làm phía đấy thì trên cả làm mà mình là cà phê ra thì gì đó luôn ăn xong là bê lô ra người bê lô ra cái đi bê lô ra người sau thì cho má đấy thì nếu mà cái má tao bằng người ra xịt này là đó thì nếu người trên là sân này thì ra thì càng cao này lên mấy cái nhà này là cha tao bên này bắt phu bia mà cha bị tao mình đi cả luôn ăn quen rồi biết gì đó mà biết gì sống sống luôn nên là gì đấy bỏ đây đấy bắt phu tao mình đi cả luôn ăn quen này mà về lúc vào cái mà đi này xem mà biết làm được chết đã bao đấy cái ngang số mía về cái tiền này là cái đó ai ai hút tao giờ làm gì vậy chết bao đấy thì nếu mà suy ô yếu sinh bao nhiêu mía bao đấy với sao đông sang được thu lấy đâu với sinh đông rồi thì mình cái chuyện mía đã bị chứng thu về nhà xí lên mày thì mà con đàn mía ăn luôn rồi lấy cái này mà cái sáu cái này ngang cái này mày chết bao đấy thì nếu mà cái gì cái sao để xí để soi nó cha dân cho sao đó là cái bộ bây giờ sinh bị lên mày thì nếu mà anh em số đi bây giờ công nhân đi ai chứ mà giờ đi ở hồ lệ phải ăn cái lụa lụa số đó mà lao xong nó tui sao xem này mà lụa như vậy con này đào bao công nhân luôn xem này biểu vào bây giờ cái nhà ông đi ở đông chợ luôn như nhau xóa xong này này đủ để phải trả bao tiền bây giờ